အားလုံးပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်ပြပါမယ့်အကြောင်းအရာကတော့ကျွန်တော်တို့ BK မှာဒီ Russian social media မှာFacebook မှာဆိုလို့တဲ့ page ပေါ့နော်ဒါပေမဲ့ social media မှာဒီ Russian social media မှာကြာတော့ဘာလို့ခေါ်လဲဆိုတော့ communities ပေါ့နော် communities လို့ခေါ်ပါတယ်ဆိုတော့ဒီ communities ကိုယ့်ရဲ့ own communities ပေါ့နော်ကိုယ့်ရဲ့ page ကိုယ်ပိုင် page ဘယ်လိုထောင်မလဲဆိုတော့လည်းပတ်သက်ပြီးတော့ကျွန်တော်အခုဝင်ပြပါမယ်ဆိုတော့ပြီးလို့ရှိရင်လည်းဘယ်လိုထောင်ပြီးတော့ဘယ်လိုပြန်ဖြတ်မလဲပေါ့နော်အဲ့ဒါကိုလည်းကျွန်တော်ပြပါပါမယ်ဆိုတော့မပေါ့ခင်မှာကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ထားရတယ်လို့လည်းsubscribe လုပ်ဖို့အတွက်အခုပဲပြောချင်ပါတယ်ဘာဖြစ်လို့ subscribe လုပ်ထားတာ free ဖြစ်ပါတယ်ကျွန်တော်တင်ထားတဲ့ video အကုန်လုံးကို free အနေနဲ့ကြည့်ခွင့်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တင်လို့ရှိရင်လည်းဒါnotification bell ကိုနှိပ်ထားလို့ရှိရင်လည်းကျွန်တော်ဘာတစ်တင်တယ်ပေါ့နော်တွေ့ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒါကြောင့်မို့လို့ဒီအခုပဲ subscribe လုပ်ထားပါပြီးလို့ရှိရင်လည်း Facebook မှာ like and follow လုပ်ထားဖို့အတွက်ပြောချင်ပါတယ်ဆိုတော့ okay ကျွန်တော်အခု BK မှာရောက်နေပြီ BK ဆိုတော့ဒီမှာ community ဆိုတာရှိတယ်ပေါ့နော် community ဆိုတာရှိတယ်ဆိုတော့ communities ကို create လုပ်ဖို့အတွက် page create လုပ်ဖို့အတွက်ဒီမှာ create community ဆိုတော့နေရပါတယ်ဆိုတော့ okay create community ဆိုတော့ကိုကဒီ Facebook မှာအတိုင်းပေါ့နော် Facebook မှာဆိုရင် business လား family community လား brand or organization လားတခုခုပေါ့နော်ကိုရဲ့ဖုန်းမဟုတ် group လားဒီမှာ group ဆိုရင် group နော်ဒီမှာ public page လားကိုကဒီမှာ event တော့ပေါ့နော်ကိုကြိုက်တဲ့ဒီမှာရွေးရမှာဖြစ်ပါတယ်ကိုက public page ဆိုပါဆို public page မှာပါတယ်ပါလေကိုရဲ့ဒီ bands ဒီမှာ social movement blogger sport team ပေါ့နော်ဒီမှာဆိုရင် store တို့ gyms တို့ banks တို့နော် movie theater workshop တို့အဲ့ဒါဆိုရင် the business ပေါ့နော်ပြီးရင် news poster recreation family blogs နော် mass media ဆိုရင်family community နော်ဒါကြရင် organization ပေါ့နော်ဥပမာဆိုပါစို့ goats အစားအသောက်မှာ films လား company လားနော် education institution လား charity funds လားဒါကြတော့ကိုယ့်ရဲ့ page အပေါ်မှာမူတည်တယ်ကိုကဘယ်လို page create လုပ်ချင်တာလဲထိထွင်တာလဲเนาะဆိုတော့ okay ဒါအဲ့ဒါကိုယ့်ရဲ့ပုံမူတည်တယ် okay ဆိုတော့ကျွန်တော်ဒီမှာ public page ကိုကျွန်တော်နှိပ်လိုက်မယ်ဒါ public page နော် blogger ဆိုတော့ blogger เนาะ okay ဆိုတော့ပြီးရင်ဒီမှာနာမည်ကိုကြိုက်တဲ့နာမည်ပြီးပေါ့เนาะဥပမာ247ပေါ့เนาะ247 24/7ပေါ့ဆိုတော့ okay 24/7ဒီမှာ category ကိုရွေးရမယ်ကိုယ့်ရဲ့ category ကပါလဲ video creator လားเนาะဆိုတော့ video game လား online game လား journalist လားဒါကိုကြိုက်တဲ့ဟာရွေးလို့ရတယ်နော်ကိုကြိုက်တဲ့ဟာရွေးလို့ရတယ်နော်ကိုရဲ့ကိုလုပ်တဲ့ပုံပဲမူတည်တယ်爸爸 okay ကိုမြင်ပါokay ဆိုတော့ကျွန်တော်ဒီဟာဘာလုပ်လဲမလဲဆိုတော့ဒါ video ဆိုတော့ technology ပေါ့ဒီမှာtech okay music ရှိရယ် okay ဒါပါရှိလဲ bloggers နေလိုက်မယ်နော် blogger okay public figure ဆို public figure ဒါကိုကြိုက်တဲ့ဟာလို့ရအောင်နော် streamer ဆို streamer ပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီမှာ video creator ရှိလား video ဆိုတော့ video game ပဲရှိတယ်နော် video creator ဆိုတော့မရှိပါဘူးဆိုတော့ content creator ရှိလား content creator လည်းမရှိဘူးเนาะဆိုတော့ content ဆိုတော့ကျွန်တော် blogger ပဲထည့်လိုက်မယ် okay blogger ထည့်လိုက် blogger ပြီးရင်ဒီမှာ any website ကိုကတခြား website တွေရှိလားပေါ့နော်ရှိရင်ကိုယ့်ရဲ့ website ထည့်လို့ရတယ်ပြီးရင်ဒီမှာ tick လုပ်ရအောင်ပေါ့နော်ဒီမှာ I have read agree terms of service ဒါကို tick လုပ်မှာကျွန်တော်က create လုပ်လို့ရပါမယ် okay ဆိုရင်ကျွန်တော်ဒီမှာ create community ကိုကျွန်တော်နှိပ်ပါမယ်နှိပ်လိုက်ပြီဆိုတော့ကျွန်တော်က you have a created a community เนาะဆိုတော့community ဒါလုပ်လိုက်ပြီဆိုတော့ show tips မှာเนาะဘာတွေလုပ်ရမလဲဆိုတာကိုကဥပမာဆိုတော့ဒီ photo upload လုပ်ရမယ်နောက်ပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့ add description ကိုယ့်ရဲ့ page ကအကြောင်းအရာဘာ page ဘာအတွက်လဲပြီးလို့ရှိရင်ဥပမာပြီးလို့ရှိရင်ဒီမှာ next ပေါ့နော်ဒီ next ဆိုတာဒါပါ say a few words about your community ဆိုတာ community page ပေါ့နော်ကိုယ့်ရဲ့ page အကြောင်းအရာကိုနည်းနည်းလောက်ပြောပြပေါ့ဆိုတာဒီ visitor ကိုအဖေရောက်ရှိလာမယ်လူတွေပေါ့မဟုတ်ဘူးလာလည်မယ်လူတွေကိုကိုယ့်ရဲ့ page ကိုရောက်လာမယ်လူတွေကိုဘာလဲပေါ့နော်ပြီးရင် next ကိုနှိပ်မယ်ပြီးရင် setting ပေါ့နော် you can manage your community page anytime clicking this button နော် manage ဆိုတာကိုယ့်ရဲ့ page ကိုဘယ်လိုစီမံခန့်ခွဲမလဲပေါ့နော်ဥပမာဘယ်လိုပြောင်းမလဲအဲ့ဒါကိုပြောတာပါပြီးရင် next ကိုနှိပ်မယ် next ကိုနှိပ်ပြီးတော့okay ဒါကြ share your friend share with your friends ပေါ့နော်ကိုယ့်ရဲ့လုပ်ထားရတဲ့ကိုယ့်ရဲ့ communities ကိုတကယ်ချင်းတွေနဲ့ဝင်မြတာဖြစ်ပါတယ်ဒါနောက်ဆုံးအဆင့်ဆိုတော့ done okay တော့ကျွန်တော်နှိပ်ထားပြီဆိုတော့ကျွန်တော်ကcommunities ကကျွန်တော်ကcommunity လောက်ထားတာရှိတယ်ဒီမှာเนาะဒီမှာတခုလောက်ထားတာရှိတယ်ပြီးရင်24/7တခုလောက်ထားတာရှိတယ်ခုပဲလောက်ထားတာเนาะအဲ့ဒါကိုကျွန်တော်ကဖျက်တော့မယ်ဆိုရင်
unfollow နော် unfollow လုပ်တယ်ပြီးရင် left to menu remove from menu okay ဆိုတော့ဒီမှာနော်အဲ့ဆိုရင်ဖြစ်ပါပြီနော်ခုနက left to menu on to menu ဆိုရင်ဒီမှာကျွန်တော်ကဒီ community ကနေပျောက်ပါပဲဟုတ်ကဲ့ပါဒါကြတော့ကျွန်တော် BK မှာဘယ်လိုဖြည့်ရလဲပေါ့နော်အဲ့ဒါကိုကိုယ့် community ကိုဘယ်လိုဖြည့်ရလဲဆိုတာကိုကျွန်တော်ပြပြတာဖြစ်ပါတယ်အားလုံးပဲ YouTube video ကျေးဇူးများတင်ပါတယ်